那天山瓜 ，skipping 的团练队说，没弄那瓜哟瓜，对家山瓜哟，对山瓜，给别个奥马的奥山瓜，没弄 skipping 的团练都没有了，没有票源。Skippity dum dum yes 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 Skippity double lee lee mo bao Sara ba bia Alo mai mna bia kwe so le long game channel ni ya ne bia nai chu su lai ba chi naw kwe so le alo ma chu naw di ne ma lo brute ka ma ma ti de de ma cha bu de de ma myen bu de de Skippity toilet horror game ko so bia twa ma phit ba kha mya ai do di Skippity toilet game ya ko blaw thi chan le blaw thi chao sia kaung le so ti chin ne so yin naw chu naw video le ko like le pe pi yo chu naw ye tu tu di Skippity toilet horror game ကိုဆောက်လိုက်ကြအောင်ပြ Let's go Alright ကျွန်တော်ဘယ်နေရာရောက်နေရလဲမသိဘူးပြမောင်မဲနေရပဲဟာကျွန်တော်ကျွန်တော်ဒါ၃ချိန်ကင်းတင်တယ်ပြဟာဒီမှာလဲအယိုးကြောက်ရိုးထီကြောက်စရာကြီးပြဒါပေမဲ့ကျွန်တော်မှာတော့တနက်တက်လက်ရှိရပြဘာလို့ရှိရလက်လက်လက်နဲ့ဘာလေးလဲဟောဒါကြည်စမ်းပြဒါဒီတနက်ရဲ့ကြည်စမ်းဖြစ်တော့တယ်ဘာလို့ရှိမအိနာတလုံးမလားကွာအဲ့အိနာဘာလို့ဒီတင်းချန်ကုန်းနဲ့ရောက်နေရလဲတရေတွေဤပါဖို့အတွက်လားဘာခွာမပြောင်းလဲဟဲ့ကဲဘာဖြစ်ဖြစ်ငါလည်းတင်မှလည်းတနက်ရှိနေရဆိုတော့တစ်ချက်တော့ကြည့်တော့ဟာစကပီစကပီအမဘောစကပီစကပီဟိုရှစ်ယိုတေးစံကွာယိုယိုအိုးမိုက်ဂါဟာယောလက်စားတော့ဒါစကပီတွိုင်းလိုက်ကြီးဟာအိုးမိုက်ဂါဟာယောလုံနေတယ်ဟာဘာလဲဟာငါဒါကိုယိုးအိမ်နဲ့ထင်းနေရအဲ့ဆိုယိုးရှစ်ရလည်းစကပီတွိုင်းလိုက်ကြီးဖြစ်တော့တယ်ကွာဟာဟုတ်ပြဟိုရှစ်ဟိုယိုတေးစံကွာအိုးမိုက်ဂါဟာယောဟိစကပီတွိုင်းလိုက်ကြဒီတင်းချန်ကုန်းထဲမှာရောက်နေရဟိုကွာအဲ့ရတပါကြီးလေဒီလင်းတိုင်းရဘာဖြစ်တာလဲဟာရအတန်နေပျောက်သွားပြီကွာဟာရအေးကြောက်စရာကြီးပါလားအဲ့ဆိုဟိုရှေ့မှာလဲ Skippity Toilet တွေဖြစ်လောက်တယ်ကွာ Oh my god ဟုတ်တယ်ယိုယိုယိုတေးစံကွာယို Oh my god ဒီကောင်လေးကိုခေါင်းကိုချိန်ထူးมาတေးတာကွာဟာရဝေး Shit ဟာဟိုမှာကြံသေးရအများကြီးပါလားကွာ Shit လာခဲစဟိုယိုယိုဟိုယိုယိုတေးစံကွာဟာရှော့ယောအမေဟိုယောဟိုမိုက်ဂါတော်တေးတာပေါ့ကွာကတိလေးလို့တော်လို့ဟာအဲ့ဒါဆိုရင်ငါအတင်တော့ဒီတင်းချန်ကုန်းကစကီပီတီတွိုင်းလက်တည်နေတဲ့တင်းချန်ကုန်းဖြစ်တော့တယ်ကွာဟာဟိုရှေ့မှာနေတဲ့တကောယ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 ောတေးစံကွာတေးစံကွာဟာယောဒီကောင်လေးတော်တော်အသက်ပြင်းလိုက်လားကွာဟာ shit ဟာဟိုမှာကြံသေးတယ်ကွာဟာယောအများကြီးပါလားမဆယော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 တေးစံကွာ Oh my god တပါးကြီးလေကွာပြန်အောင်အလင်းတိုင်းပါလားအော်ရှင်မနောဆိုတကောင်ကြံသေးရကွာလာခဲစမ်းမင်းလားစကီဘီစကီဘီတွိုင်းလဲဆိုယောတေးစမ်းကွာ alright level completed yes ဒါပဲ alright အဲ့တော့နောက်ထပ် level တကူ survive the night ဟာအဲ့ဒါကင်မရာမဲမလား eliminate the toilet oh ငါတိတော်ပြီကွာငါကိုစကီဘီတွိုင်းလဲတွေလိုက်တက်ခိုင်းတာကွာဟာမောင်မဲနေရပဲဝင်ကဘာကြီးကြာနေရပဲအော်ရှင်မစကီဘီတွိုင်းလဲတကောင်ကဘာလုပ်နေလဲမသိဘူးOh shit! Oh my god! Yo, oh, this guy is very very mean, right? No, this guy is super mean, right? What? Show them here. Oh, this man is good. Do what? All right, show me the gun. Oh, yo, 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 yo! This is what? Oh my god! This guy is poor, right? Do what? Right? Yo, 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 yo! This is what? This is what? Oh shit! This guy is gun. Hi, show me the gun. Do it. Yo, yo, yo! Hi, show me the gun. Oh yo, yo, show me the gun.ယောယောတေးစံတေးစံယောကွာ all right all right ဒီမှာနောက်ထပ်တုံးကောင်ကြံသေးရကွာဟိုယောမောင်မဲနေရတကယ်ကြောက်စရာကြီးကွာငါ့ကိုပစ္စတိုတက်လက်ထဲနဲ့ဒီကဝင်ကပါကြီးတဲ့ဟိုဟာတယောက်တည်းငါ့ကိုစူပါမဲများထင်းနေတာမင်းတို့ကောင်လေးဟို shit ဟိုယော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 တေးစံတေးစံ oh my god မြန်လိုက်တကွာယောယော oh shit ပါလေပြစ်လေပြစ်လေအော်ယောတရေတကွာသွားပြီအသေးဟာယောကိုက်တယ်ဟာယော oh my god ဟာယောတကယ်လုံးတယ်ဟာဟာယောတော်ပါသေးငါတည်တော့မလို့သွေးစစပဲကြံတော့အဲ့ဒီကောင်လေးတကယ်ကြိုက်တယ်ဟာရှော့တော့လို့မရအောင်တော့ကောင်လေးရဲ့စပီယာပိုးမြန်လာတယ်လို့ All right လာစမ်းယော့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 တေးစမ်းကွာဟိုတော့ဟာတေး level complete All right အဲ့ဒီနောက်ထပ် level တစ်ခုပေါ့ level တစ်ခုပြီးတစ်ခုဒီကောင်လေးပူချမ်းလာတယ်လို့ပဲ All right နောက်ထပ် level အိုးယော့ဒါဘလို့နေရာမျိုးကြီးလဲဒါ prison ကြီးထင်တယ်နော်ဟုတ်တယ်ကွာမောင်မဲနေတာပဲငါ့ကိုဒီထောင်ထဲမှာမင်းတို့က pistol တက်လက်လဲနေအော်အေးပါကွာအော်ယောစကီဘီတွိုင်းလက်စနက်ကောင်ရောယောအများကြီးပဲ။ Oh shit! ယောယောတေးစံတေးစံတေးစံ။ Oh yo တော်တည်း။ဟာယောဒီကောင်လေးစပီမြန်လာတယ်လို့ပဲနော်။ Right ဒီမှာကြီးကလေးကြီးဦးချွေတာတောင်းရမယ်ကွာ။ Right ဟိုရှင်းပါတကော။ Oh yo မောင်မဲနေရပဲ။ရှင်းပါတကော။ယောယောတေးစံတေးစံတေးစံ။ဟာပစ္စတိုနဲ့တောင်မနေပြနေရကွာ။ Oh my god ဟိုရှင်းမှာနှစ်ကောင်ကြံသေးရ
Asal, kau ni baru ni ada kuat. Yang ni nak kerja, minum kau ni skipi di toilet zong ah tiri ah tiri. Ayoh, oh my god, ayoh, toto bila ya le? Kau ni toto handsome kau ni kau ni mana? Minum belau belau handsome kau kau, cipta macam kau lu, biar ke tu mana handsome kau bawa mana kuat. Ayoh, aku macam ni lewa. Ayoh, dia baru ni ada mui lewa. Oh, siapa skipi di toilet? Asal, minum kau ni, yo, minum skipi di toilet zong ah tiri. Aku kau ni. Oh, handsome ni nih. Kau ni tu handsome, kau ni kau ni bala. Yo. Eh, cuma liga ini bala. Beliau tu amni betul. Oh my god, jauh siapa ya? Tapi ni, oh okay, jika ya, nice. Oh, itu ada nak terus kiri tuan ni cakap macam, oh my god, oh mewah ini belum lama amni. Nah, tu kau jadi dah. Yo. Tuisan, right, jika jauh pi dah amni. Yo, mewah ini, nak terus aku kau jadi, alright, nah, tu kau jadi dah amni. Yo, tuisan. Okay, sana. Yang ni, ni kau ni bom ni. Yo. Macam ni, di kau ni ada energi ni, betul tak? Bicara macam kau ni energi ni, kau ni tua lah. Yo. Tengah sana. Oh shit. Oh my god. Mian pi. Oh shit. Oh yo. Tengah sana. Oh yo. Itu apa dia? Kau tiri lo tua lah. Oh shit. Di kau ni cipu ngah cipu dah macam bayar lo. Cipu ni ni energi ni lah. Oh, naik tua macam solo. Alright. 我们先把这搞没见了，哪个先？哟，第三，第三，哦三 ，All right， level complete， nice。OK， 哎呦，就那 next level 多来一下，别 ，Let's go。Oh shit，大不了你啊，没有来过，叫下一把了。他 first three 都没有你啊，一整年过。哦，为啥？阿个大不一样的。Oh my god，Skipper 穿的这样一样标准哦，那样你撇嘴，哦，不见了，没得对。Oh shit，哟，第三。Oh my god， 多啊，对过。 那样用的标准一个，他把你嘞，哎呦 ，yes， 大伯，干呀喂，哪吒，俺 voices 里面都讲的对少了没啦，哪吒，面都讲的了 ，skip 的状态少，哦 ，oh my god， 真的，哪吒，我讲的龙王没教头，哟，对上，那，你讲老嘛，要你崩没的，面都讲的 skip 的状态少，俺第一个，那，哎，哪吒不露脸，光大变嘛，哪吒，哟，对上，讲的有刚好还小变嘛，对呀，哟，刚好没有一变嘛。 哟，队长哥，那是他妈机长队，第六年还没有嘛，机长你还得到东莞那边。哟，队长哥，那别讲你老嘛嘞，帮我们穿个衫，明天光临俺这到面干的，有酒喷来咱那，明天带你这边，那，我咱别讲我嘛嘞，哎呦，这个你讲一下 ，Oh shit，Oh my god， 都话对，啊，我先嘛嘞，明天见的了。哟，队长哥，我咱，那，到到哪里哪步路在搞你呗？那，哟，队长哥。 喂，我得超过没见到，那别讲老嘛嘞，我得讲见的，那，我在，喂，然后这里讲没见到，那别讲老嘛，那 ，skipity dong dong yes yes yes，skipity w li li，没弄我得龙牙嘞，我得大宝瓜，alright， 然后松东瓜没见到，那，有，等一下，啊没 yes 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 yes，那在，那，哦。 我讲你讲你这个，哟，还小别吧 ？All right， 那我上次讲没见到诶，那也帮不了你，没有阿米亚那个，哟 ，All right， yes， 大卫 ，level complete， 别说诶，那这 level，Oh my god，level 得酷毙得酷喏，步步比较艰难诶，那比较 skip 的团练的来步比较难来 ，OK，Oh my god， 大不了你阿米亚嘞，但那上 level 撇老得过，我去，要笑死伊了，阿大把伊嘞，又退了，阿那没阿把嘞，脚蹬呢，哎呀，脚蹬也不如撇撇的要尿尿嘞过。 啊，他每个嘞有腿吧？瓜，有腿呀嘞瓜，嗯，有腿一片的萝卜瓜，嘿嘿，有一就是吧。Skipper，你穿的这边要多的。Oh shit，哦，多啊，这个瓜，俺老嘛，你讲俺老干的偏内部纠缠的，来，有，要你帮，俺干的那个别要多的瓜，俺不是只有啊多一包。Shit， 啊，我先来，把你嘞。Oh yes， 大妹，等下听嘞。Oh my god，Oh shit， 哪个在？有，等一下，哦，多啊，这个瓜。Oh my god， 哎呀，把等嘞。 但你家里的路呗喏，不过他妈那边的有，shit，哎呦，这些高的，Oh my god，哎呦，这干也得到买的货，哪吒，哟，队长哥，哎呦 ，Oh my god，Oh shit， 哟，哪吒，哎呦，队长哥，哎呦，多话的啊，脑累起来了，不过，我这高的啊偏耐多老的，哎呦 ，Oh my god， 东哥，东，高的他妈八六年的，哟，队长，哪吒，哟，哎呀。
မင်းစကပီထွားလဲဆိုငါတိရယောโอ้ shit ဟောရေတချက်မိသွားပြီကွာတတိထားမှဖြစ်မယ်မဟုတ်ရင်အစားအနေပြန်စားရတော့တယ်ကွာဟဲ့ဘာဘယ်ရတန်လဲကွာဒီခန်းထဲကနေအတန်နေကြားနေရတယ်လို့ပဲဟုတ်တယ်ဘယ်ကနေတန်နေကြားနေအပေါ်တက်မှများလားမသိနောက်ထပ်စကပီထွားလဲဆက်နှက်ကောင်းတော့ကြံသေးအလာလာအများကြီးကြံသေးရပါလားအဝရှိမှတကောင်းတွေ့လာသဲယောတေးစောင်းကွာခန်းကြီးကတော်တော်တော့မိုက်သားပဲဒီခန်းဘာခိုင်းလဲရှိသေးလားမရှိတော့ဒီထဲမှာတော့ alright ရေအပေါ်တက်တက်ကြည့်လောက်မယ်ဟုတ်တယ်ကွာအပေါ်တက်မှာများဖြစ်ပေါ်များတယ်ဆက်တက်ကောင်တော့ကြံသေးရေဒီသားမှာဖြစ်တော့မယ်အိုးရှင်မှာជីကတ်တွေတော့ဝသေးជីကိုတော့အတက်နိုင်ဆိုချွေးသားသုံးရမယ်တနက်နဲ့ပဲပြစ်လို့ရလက်နဲ့ဘာမှလုပ်မရအောင်ငါလက်ကြီးပြတ်သွားအောင်ကြိုက်ထဲလိုက်လေဦးမေရေဘယ်ပြောင်းနေရလဲကွာဆက်တက်ကောင်တော့ကြံသေးဒီကောင်နေမတွေ့ဘူးအတန်နေရောတော့ကြားနေရတယ်ကွာအိုးရှင်မှာတွေ့ Oh my god နှစ်ကောင်တော့လာစမ်းနော်ဒီကျမဘာလုပ်နေလဲယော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 လာစမ်းယောယောယောတေးစမ်းကွာနော်အိနာဆောင်ဘလူးရေတေးစမ်းဒီကောင်တွေကအိနာတွေဒီမှာဝင်ပုန်းနေကြတာဒီစကီဗီတီထွားနေတဲ့ YouTube မှာနာမည်ကြီးကနေကငါအိနာမတက်ရဲတော့ချီးမပါရဲတော့တကယ်ပြောတာချီးပါရင်ဟိုအိနာတွေကနေလက်ကြီးများထွက်လာမလားဆိုပြီးခေါင်းထဲမှာအမြဲတမ်းရောက်နေဟိုရှစ် Oh my god အများကြီးပါလားယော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 တေးစမ်းယောယောဟိုရှစ်တုံးအောင်တော့မ Oh my god ဟာယောကောင်ဒီထဲမှာပုံးနေကြတာဟုတ်ကွာ။အော်ရှင်မတကောင်း။ Oh my god ။စာတင်ခန်းထဲမှာဒီကောင်ဘာလုပ်နေလဲ။မင်းဆက်ရလား။ယောယောယော။ဘာတိတော်ရေဒီကောင်တွေကသူ့နေရာနဲ့တူပြ။ Okay ။ Oh ဒီမှာရှိသေးရေ။ယောယောယော။ဒီဆက်ရေ။ Oh my god တော်ပါသေး။ဒီအိမ်နာထဲမှာနေရင်ဒီကောင်တွေကအိမ်နာဆောက်ဘလူးပေါ့။စာတင်ခန်းထဲမှာနေရင်အဲစာတင်ခန်းဆောက်အိမ်နာဘလူးပေါ့။အဲ့လိုမျိုးစားရှိရနော်။ဟုတ်တော့တယ်ကွာ။ဖျက်ရေ။ရှိသေးလားဒီထဲမှာ။shit ဈေးမှာတော့မရှိတော့ကွာအဲ့နောက်တက်၃ကောင်ကြံသေးရအဲ့၃ကောင်ဘယ်ပြောင်းနေရလဲဒီခန်းထဲမှာရောဒါဘလူးနေရာမျိုးကြီးလည်းမသိဘူးမောင်မဲနေရပဲငါမျက်လုံးပဲဝါနေရတာဒါမှမဟုတ်ဒီဟာပဲဝါနေရတာအိုး shit အတန်ကြားရနော်ဒီခန်းထဲမှာတင်တယ်ဒီခန်းဘလူးဖွင့်မှာလုချပါအောင်ညနေအောက်ဘက်ကနေတော့ဖွင့်ကြည့်လောက်မယ်ဟုတ်တယ်ဟုတ်တယ်ဒီအဖေါ်ကအခန်းထဲမှာဒီအောက်ဘက်ကအခန်းထဲတော့ကြောက်ရငါဒီအောက်ဘက်ကအခန်းထဲမတော့သေးဘူးနော် all rightဒီဘက်မှာတော့ဘာမှမရှိတော့ဘူး။ Okay. အဲ့တော့ဒီအောက်ဘက်ကအခန်းထဲမှာပဲဖြစ်တော့တယ်ကွာ။အတန်တွေကတော့ကြားနေရတယ်။ဘယ်ဖွင့်လို့ရတယ်ကွာ။ Wait, what? မလုပ်နေရ။ဟိုရှေ့မှာတကောင်တွေ့။ဟေးယား။ဟေးယား။ဖောက်ခဲ့စပုံးမနေ။အဲ။အဲ့ဒီကောင်မလုပ်ဘူးကွာ။အော်မမင်းရမြ။ငါ့ကိုမတီးဘူးများထင်တာလား။ညို့ညို့တေးစမ်းတေးစမ်းတေးစမ်းတွေ့လားဒီကောင်မထွက်လာဘူး။တော်တော်လဲတဲ့ကောင်ပဲ။ Oh my god တော်ဝသေးရကွာ။အဲ့ရောဘေးကတန်တယ်။အော်အပေါ်မှာထင်တယ်ကွာ။ဟုတ်တယ်ဟုတ်တယ်အပေါ်မှာဖြစ်လာတယ်ဒီမှာတော့မရှိတော့ဒီအပေါ်ကိုโอเคဒီပေါ်တက်ကြည့်မယ်အဲဘယ်မှာလဲကောင်နေအော်တော့အော်နေကြပဲဘယ်ကနေဘလို့အော်နေကြလဲမြောက်နေမင်းတို့ကောင်နေဘယ်မှာလဲမင်းတို့ဒီဘက်တစ်ချက်တော့ကြည့်လောက်မယ်ဘယ်မှာလဲကောင်အော်ဒီမှာတွေ့ယုတ်ယုတ်ယုတ်တေးစယုတ်အော်မမှန်ဘူးလားကလောက်ချက်ပါအောင်တနက်ပြောင်းရမယ်မင်းတို့ဒီဘက်ကနေတစ်ချက်ပြည့်ကြည့်အောင်မယ်ကောင်နေဘလို့ပြည့်ပြီဒီပေါ်ရောက်နေရလဲကွာလာစတနက်ပြောင်းပြရမယ်။ဟိုအေးအော်နေကြအော်နေကြ။မင်းတို့တော်တော်နားကြီးအောင်လုပ်ကြကောင်။ယော့ယော့ဒေးစံယော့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 တချက်ချင်းပြပြမှာ။ All right နောက်ဆုံးတကောင်ပဲကြံတော့ရင်။အတန်တော့ကြားရင်တော့အဲ့ကောဘယ်မှာအော်နေရလဲဟဲ့ကောင်လေ။နောက်ကောင်တော်တော်နားကြီးအောင်လုပ်ကြကောင်လေ။ကောင်လေတကယ်အမြင်ကတ်လာပြီ။ဟိုဒီနားကြီးမှာကျင်းတယ်။ Okay လာစလာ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 အေးပေးလေလား။အော်စံပရယော့ယော့ယော့ယောယောမင်းလားစကပီတော်လား yes ဒါပဲနောက်ဆုံးမှာကျွန်တော်စကပီတီ Twilight Horror Game ကိုအနိုင်ရရှိခဲ့ပါပြီခင်ဗျာ okay အဲ့ဒီတော့ကျွန်တော်ဒီနေ့မှာတော့အဲဘရိုတခါမှမဆော့ဘူးသေးတဲ့စကပီတီ Twilight Horror Game တွေကိုဆော့ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကိုနောက်ထပ်ဘလိုမျိုး Horror Game တွေဆက်ဆော့ကျင်လဲဆိုတာအဲ comment section မှာ Horror Game နာမည်လေးမှတ်ခဲ့ပေးပါအောင်ခင်ဗျာကျွန်တော်ရဲ့ video လေးရောဒီလောက်ပါပဲကျွန်တော်ရဲ့ video လေးကို channel တက်တဲ့ဆိုတော့ like and subscribe လုပ်ခဲ့ပေးပါဆော့ဆော့ကျင်ပါတယ်ခင်ဗျာ YouTube ရဲ့ channel ကိုကျေးဇူးတင်ပါတယ်ခင်ဗျာစကပီတီတောင်းတောင်း yes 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 စကပီတီ W Lee Lee bye bye ကျေးဇူးတင်ပါတယ်